ဝမ်းချနဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။သုံးမိနစ်ကြာမှဤအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါရယ်။အခုတစ်ခါမှဆိုရင်တော့အစင်သစ်နှိဖြတ်ပြင်ဆင်ထားတဲ့အသီးနဲ့အရွက်တွေကကျန်းမာရေးနဲ့ညီညွတ်ရလားဆိုတဲ့အကြောင်းအရာလေးကိုပြပြပေးချင်ပါတယ်။စူပါမားကတ်တွေမှာပြင်ဆင်ရောင်းချနေတဲ့အစင်သစ်နှိဖြတ်ထားတဲ့အသီးနှံတွေအသီးအရွက်တွေဆိုတာလွယ်လေးတကူအဆင်ပြေတယ်ဆိုပေမဲ့တကယ်ရောကျန်းမာရေးနဲ့ညီညွတ်ရလားအိမ်ရှင်မတွေအတွက်တော့အချိန်ကုန်သက်သာတာကိုရွေးချယ်တာထက်ချက်ပြုတ်ပြင်ဆင်တဲ့အရာတွေကမိသားစုကျန်းမာရေးအတွက်အသင့်တော်ဖို့ပို့ပြီးတော့လိုအပ်ပါတယ်။အမေရိကန်ယောဂထင်းချုပ်ရေးနဲ့ကာကွယ်ရေးအဖွဲ့ကြီးကထုတ်ပြန်ချက်အရအစင်သစ်နှိပြတ်ထားတဲ့အသီးနှံတွေနဲ့ဟင်းသီးဟင်းရွက်တွေမှာဆိုရင်တော့လူကိုအနေဖြစ်စေတဲ့ယောဂပိုးမွှားတွေတွေ့ရတယ်လို့ထုတ်ပြန်ကြေညာထားပါတယ်။2008ခုနှစ်ကအသစ်စိတ်ပြီးသားသကွားမှုတွေမှာဦးလန်းကျောင်းမှာတွေ့ရတဲ့ယောဂပိုးကြောင့်စားသုံးသူတွေမှာအစာအစိတ်သင့်တာ၊ဖျားတာ၊ဗိုက်ရစ်ပြီးနာတာ၊ဝမ်းပြည့်ခြင်းနဲ့ဦးရောင်ငန်းဖျားယောဂတွေကူးစက်ခံစားခဲ့ရပါတယ်။စူပါမားကတ်တွေမှာရောင်းနေတဲ့လှိဖြက်ပြီးသားအသီးနှံတွေအသီးရွက်တွေကအလွယ်တကူဘက်တီးရီးယားပိုးတွေဝင်နိုင်ပါတယ်။အရေပြားပေါ်ချစ်ရာရှိနေတယ်လို့ပေါ့။ဒီလိုချစ်ရာကလည်းယောဂပိုးဝင်မှုပူများရည်လေးလို့ဆိုထားပါတယ်။ဒါကြောင့်ပုံမှန်အသီးရွက်တွေထက်လှိဖြက်ထားတဲ့အသီးရွက်တွေကဘက်တီးရီးယားပိုးတွေခိုအောင်မှုပိုပြီးတော့လွယ်ကူပါတယ်။ဒါပြင်လှိဖြက်ထားတဲ့အသီးနှံအသီးရွက်တွေညိုမဲမသွားအောင်ကယ်လ်ဆီယမ်ကာဘိုနိတ်နဲ့စိမ့်ပြီးတော့ကာလာအယောင်တွေထပ်ထည့်ထားတာကြောင့်သဘာဝအတိုင်းမဟုတ်တော့ပါဘူး။အသင့်လှိဖြက်ရောင်းချနေတဲ့မုန်လာဥတွေမှာဆိုရင်တော့သဘာဝအတိုင်းတာရှိခံနေအောင်ကလိုရင်းပါတဲ့ဓာတ်တွေသုံးထားတာကြောင့်ပုံမှန်ထက်အဟာရဓာတ်တွေဆုံးရှုံးမှုပိုလွယ်ပါတယ်။ရည်ပြန်စည်းလိုက်တာနဲ့ဗီတာမင် B နဲ့ C တွေဟာရည်ထဲအလွယ်တကူပျော်ဝင်သွားပါတယ်။ဒါကြောင့်အင်ရှင်မတွေကလည်းအလွယ်တကူအဆင်ပြေတယ်ဆိုပြီးတော့အစင်သစ်လီပြတ်ထားတဲ့အသီးနှံတွေနဲ့အသီးရွက်တွေကိုမဝယ်ဘဲနဲ့စိတ်ချရတဲ့လက်ဆက်တန့်ရှင်တဲ့အစားအစာတွေကိုရွေးချယ်ဝယ်ယူပြီးတော့ကိုယ်တိုင်လှိဖြက်ပြင်ဆင်ချက်ပြုတ်ကမိသားစုကျန်းမာရေးကိုစောင့်ရှောက်ပေးနိုင်ပါတယ်။ဒါကတော့အစင်သစ်လီပြတ်ထားတဲ့အသီးနှံတွေနဲ့အသီးရွက်တွေမှာကျန်းမာရေးအတွက်တကယ်ရောအာဟာရရှိရလားဆိုတဲ့အကြောင်းအရာလေးကိုပြပြပေးခဲ့ရပါပဲဖြစ်ပါရဲ့ရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘူတူတာလေးတွေကိုကျမတို့ဝမ်းချန်တွေကနေစဉ်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေ့ရပါမယ်ရှင်။ဝမ်းချန်တွေရဲ့ပရိသတ်များအားလုံးလည်းယောဂဗျာတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးပါတယ်။